စွာဘုရားတဲ့အဲ့ဒါလောက်တတ္တဝါတွေကိုအချောက်တိုက်ကြီးအကျိုးမဲ့နှိပ်စက်တတ်တဲ့မနာလိုခြင်းဝင်တိုခြင်းဆိုတဲ့အိတ်တာမစ္စရိယကဘာကြောင့်ဖြစ်တာလဲတဲ့ကဲတခါကြီးမှဗျဒီအဖြေလေးကအင်မတန်အရေးပါတယ်ဗျဒီအဖြေကိုသိရင်ဒကာဓမ္မတို့ဦးဇင်းတို့အတွက်အိတ်တာမစ္စရိယမဖြစ်အောင်တားဖို့နီလန်းကိုရနော်အိတ်တာမစ္စရိယဘာကြောင့်ဖြစ်လဲလို့မေးတာမသိချင်ဘူးလားဦးဇင်းကတော့အဲ့ဒီစာလေးဖတ်ခါစားကတော်တော်သိချင်တယ်ဟာစာရွက်တောင်နဲ့ကြော်လိုက်ရသေးတယ်ဂျားမှာအသေးသေးရှင်းတာကိုမြန်သိချင်လို့ဟုတ်လားအေးအဲ့တော့ပူလောင်ခြင်းမငြိမ်းချမ်းခြင်းကအိတ်တာမစ္စရိယကြောင့်ဖြစ်တယ်အိတ်တာမစ္စရိယဘာကြောင့်ဖြစ်လဲလို့ဒုတိယတစ်ဆင့်တက်လာတယ်နော်အဲ့ဒီမှာမြတ်စွာဘုရားကဘာဖြစ်လဲဆိုတော့အိတ်တာမစ္စရိယဟာပိယနိဒာနံတဲ့ချစ်ချင်းမုန်းခြင်းကြောင့်ဖြစ်တာတဲ့တော်တော်စိတ်ဝင်စားတဲ့အကောင်းနဲ့နားလည်အောင်ရှင်းပြမယ်နော်မနာလိုခြင်းဝင်တိုခြင်းဟာချစ်ချင်းမုန်းခြင်းကြောင့်ဖြစ်တာတဲ့ဥစဉ်ပါဠိတွေအရှိမရွတ်ဘူးနော်ဟိုရှင်းပြတဲ့စကားတွေများလို့ဟုတ်လားအဲ့တော့မနာလိုခြင်းဝင်တိုခြင်းကဘာကြောင့်ဖြစ်တယ်ချစ်ချင်းမုန်းခြင်းကြောင့်ဖြစ်တာတဲ့ချစ်အပ်မုန်းအပ်တဲ့တတ္တဝါတွေရှိတယ်ချစ်အပ်မုန်းအပ်တဲ့ပစ္စည်းဥစ္စာတွေဟိုတတ်မဲ့ပစ္စည်းတွေကမရှိဘူးလားရှိတယ်တရားဓမ္မတို့ဦးဇင်းတို့မှာကိုချစ်ရမယ့်အရာတွေလည်းရှိတယ်မုန်းရမယ့်အရာတွေလည်းရှိတယ်အဲ့ဒီချစ်ချင်းမုန်းခြင်းကမနာလိုခြင်းဝင်တိုခြင်းကိုဖြစ်အောင်လုပ်တာတဲ့သိမှန်တာပေါ့အကျဉ်းမြင်လေးချစ်ရင်ဝင်တိုတယ်မုန်းရင်မနာလိုတာဒါပဲဒါအကျဉ်းမြင်ပြောတာချစ်ပြီးတော့ဝင်တိုတာလည်းရှိတယ်ချစ်ပြီးတော့မနာလိုတာလည်းရှိတယ်ဒါပေမဲ့များသောအားဖြင့်တော့ချစ်ရင်ဝင်တိုတယ်နော်မုန်းပြီးတော့မနာလိုတာလည်းရှိတယ်မုန်းပြီးတော့ဝင်တိုတာလည်းရှိတယ်ဒါပေမဲ့အများအားဖြင့်တော့မုန်းရင်မနာလိုတာများတယ်ကိုမုန်းတဲ့လူကြီးကြီးပွားနေတယ်ကြည်ကိုမကြည့်ချင်တော်စမ်းမှာအလကားဆိုင်ကိုလို့ချုံမော်ရောက်တယ်ထိန်ကိုမထိန်နိုင်ဘူးပါဇက်ကထွက်လာဟုတ်လားဟမ်တခါကြီးဒီမိုင်မြကိုကြီးပွားတဲ့လူကြားရတဲ့အတန်ကိုချိုသားတုံ့ပြန်နိုင်လားကိုမုန်းတဲ့လူကြီးပွားတာကိုချိုသားတုံ့ပြန်နိုင်လားအလကားပါမျက်နာတွေလည်းရှုပ်မဲ့ပြီးတော့ပြောရတယ်တော်တော်ကြည့်မကောင်းဘူးတတိထားတော့တခါကြီးမိုင်မြမနာလိုခြင်းတောင်ဖြစ်လာတဲ့စကားသံတွေကကြည့်ကောင်းလားကြားကောင်းလားကြားမကောင်းဘူးအဲ့ဒီချိန်မှာဖြစ်နေတဲ့မျက်နှာအမူအရာကြီးကဘလို့နေလဲတကယ်ကိုမဲ့ကရွက်ကတော်တော်တရုပ်ဆောင်ကောင်းတယ်လို့ပြောရမယ်နော်ဒါကြောင့်မနာလိုခြင်းဟာများသောအားဖြင့်ဘာကြောင့်ဖြစ်လဲမုန်းခြင်းကြောင့်ဖြစ်တယ်နော်ကိုချစ်တဲ့လူကြီးပွားတယ်ဆိုရင်တော့တတလေးပဲနေလိုက်တာမနာလိုတာသိမဖြစ်ဘူးသိလားဒါပေမဲ့ဝင်တိုခြင်းကချစ်တဲ့လူနဲ့ပတ်သက်လာရင်တော့အကြီးအကျယ်သူတစ်စက္ကန့်ထလာတယ်နော်